시가 반야 딸까 니 젤롤리 니 아이오미 미찔리노 생이야리 생짜임짜우 모와와네 디로다송아 루피쇼메 생이 반에 니 아이오트 ရှိတယ်ရောဝေရှင်မြန်မာဆိုင်ရှိတယ်ရောဝေရှင်သူတို့တင်နေမင်းတို့မကစင်တဲ့ကောင်းတယ်ရောဝေရှင်သူတို့တင်နေမင်းတို့မကောင်းမကောင်းကိုရှင်ရဲ့မလို့ချက်နေတာကွတူတင်ကောင်ပါပြသည် ဆန္ဒပီပီညမှာကျွမ်းကျင်ခြင်းရှိမှာဆန္ဒပီပီ US 8 စက္ကန့်အတွင်းအရင်ကောင်းမွန်စွာအမြန်ပြုတ်လုပ်ပေးနေပါတယ်ဆက်သွယ်အမိတ်စာအမှတ်23စုံတိုင်းသားစီကျော်ရက်ွယ်ဝါကပန်မျိုး